ကိုလည်းပေးပါဦးသူကကြတော့ဘီဘောသူ့ကိုယ်လုံးပေးပြတဲ့အကြောင်းနဲ့သူ့ရဲ့ဒီဘုရားဗီဇအဲ့ဒါလေးပေါ့လေသူပေးပါဦးဟုတ်သူ့တော့ပရမကကျွန်တော်ကဒီကျွန်တော်ရဲ့ဒီလုပ်ငန်းလေးတွေတဲကိုသူ့ကိုဟာသွင်းဖို့ပြောထားတာဒီလုပ်ငန်းတွေဆက်ပြီးဦးစီးဖို့ဟာဆယ်တန်းလိုက်အောင်ပြီးသွားပြီပေါ့ဟာသူကဆယ်တန်းကိုအောင်အောင်ဖြေပါမယ်တဲ့ဟာသူ့ကိုတချင်းခွေလေးလုပ်ပြီးပါတဲ့သူကြီးက ตัวตั้งเสร็จแล้วป่ะเนาะจนน่ะบ้ามาไม่ตั้งสู้ปองเด้อเออจนก็จะเลยโซโลไม่รู้สิจริงๆดูเออบ่าวดีโซโลก็อ่ะผิดตั้งละคักแค้นหลุนี่เนาะนึกปัญญาตะมาบ่าวพี่รอดูลุลุเนี่ยมันเนี่ยมาโซโลบ่เออมีตาซุเนี่ยเอเจนเนี่ยเอาเลยโซโลだแม้ตัวอ่ะบ่รู้มาไม่อยากดิบาลาเนี่ยดูบาเลยอันเนี่ยจนเราเซรั้นอองมาတော့ตู้ซีดิตะคุยจนเราเอดาบ่าวไม่เป็นนี่တော့บ่าผิดละเลยโซโล ဟိုစီဗီယိုကိုရခုပြီးပြီးပြီးကန်ပြီးဟိုမက်ဆင်အားမှာလေအဲ့ဒါနဲ့ကျွန်တော်ကဒီသမီးတို့ကြတော့ဒီမန္တလေးမှာမွေးပြီးမန္တလေးမှာကြီးတာဆိုတော့ဟိုမြန်မာရဲ့တောရဲ့ဒလိတဘောသွားပါလေးကျွန်တော်တို့တော့မသိဘူးအဲ့ခါကျတော့ဒီမြန်မာယဉ်ကျေးမှုမြန်မာလုံကြီးတွေပါလေသူတို့ဝေ့ရတယ်ပြီးရင်မြန်မာယဉ်ကျေးမှုကိုသိအောင်ဘုန်းကြီးကျောင်းတွေတန်ဃာတွေဘယ်လိုဆွမ်းလောင်းရတယ်ဆိုတော့သိအောင်
kuwa mi ma lumio bibi mi ma dan so ma shat da mi lo wa ku ko bi u a lo studio lou bi me da me mi ma prait tat di twa ho mi ma lumio ti yaung ni ne mi ma tachin li di bo wa mat dai twa so mo so wa me so lo ku a la li ta khwe lou bi ni le tat tat mi ma dan a lo ma phit ma ni tu so ko so wa ma da ma le tu a ti da ku so yin tu do ma twa ya ya ma chin li di pa la bi a lo mi le di tu ko dan tiyo saung me di chano tat tat li chano chaw nya yai dong wa wa အားကင်းတဲ့တော့ရိုက်တော့ तू ကတာမြက်တွေကိုဘာလို့အဲ့လောက်ကြီးစိုက်တာလဲတဲ့မေးတယ် तू ကစပားပင်တွေမသိဘူးခလေးကမသိတော့ကျွန်တော်တော်တော်တတိဝင်သွားတယ်ဒါခလေးတွေစံပယ်ရရလည်းမသိဘူးဖြစ်နေတာပေါ့နော်အဲ့ကောင်ကျကျွန်တော်မှတာအောင်ရှိတယ်လို့ကျွန်တော်သိသွားတယ်အဲ့တော့စံနေရာတောင်သူတွေဘယ်လိုဆက်ရတယ်ဆိုတာတွေသိအောင်ကျွန်တော်ကြွားလေးကိုကျွန်တော်အများကြီးခေါ်သွားတယ်ကျွန်တော်တို့အဲ့ကြတော့အခုအဲ့လိုမျိုးပေါ့အဓိကသမီးကိုလည်းမြန်မာတချင်းကိုမဖြစ်မနေခုဆိုခိုင်းထားတယ်ဟောဟုတ်ကဲ့ပါသူ့ခွေလေးရောဘယ်တော့လောက်ဆံပုတ်အစီအစီနဲ့နာမည်လေးရောဘယ်လိုပေးရလဲတိုက်တယ်ရောဟိုခွေတိုက်တယ်တော့မပေးရသေးဘူးသူ့နာမည်ကတော့သူမိနာမည်ကတော့မေကြီးမုံဟာမေကြီးမုံဆိုပြီးတော့ဟိုတကြံချင်းလေးတစ်ပုတ်လည်းထွက်ထားတယ်လောလောဆယ်သူ့ခွေရတော့ကျွန်တော်ထွက်ဖို့လို့ကအွန်လိုင်းကနေပြီးတော့ကျွန်တော်ဒီတပတ်စင်ရဲ့တွင်တပုတ်ထွက်မယ်အဲစတူဒီယိုတချင်းတွေကမေးစင်အပ်ထားတော့မပြီးသေးဘူးပြီးတော့ဟာမိုနီလိုက်ဖို့ကရန်ကုန်သွားလဲရမှာဆိုတော့ရန်ကုန်ကကျွန်တော်တို့ဝင်လို့မရသေးဘူးလို့လို့ဆယ်ဒီစတူဒီယိုတွေမှာဟာမိုနီလိုက်လို့မရသေးတော့စတူဒီယိုကိုရခဏဆိုင်းထားရတယ်သူ့ဘက်ကတော့ပြီးပြီမစ်စင်တဲ့ဟာမိုနီကျန်နေရအဲလို့လို့ဆယ်မြန်မာအသံဒီမန္တလေးမှာနေလောက်ရသေးတော့မြန်မာအသံဟိုတော့အရင်တင်ပေးလိုက်မယ်လို့အခုလုပ်နေတယ်တခြားတွေးစဉ်းစားဆုံးဖြတ်ပေးပါမည်သူ့မှာရေးသွားတာတွေ့တော့စင်ကောင်းမည်အဲဆိုတမီးရလဲဒီလောကရဲ့ဝင်တော့ပါဆိုတော့သူ့ရောဒီလောကရဲ့ရှောင်းရံရှောင်းရံနေနောက်ဒီဂီတာတပားထောက်မှာထားမဲ့စိတ်တွေရောဘယ်လိုလေးရောပြတ်တတ်ထားလဲပြောပြထားတယ်သူ့နာမည်ကြီးကျင်လို့လောက်တာဆိုရင်တော့လုတ်ပြီးဘူးလို့ဟိုရင်ပထဲကနေပြီးတော့တချင်းဆိုရမယ်တေးစရာရဲ့ခံစားမှုကဘာနဲ့ရေးထားလဲသူ့ခံစားမှုကိုမိမိကပြန်ပြီးတော့အသက်ဝင်အောင်ခံစားနိုင်ရမယ်ဟိုအတန်လေးကောင်းယုံဆူယုံနဲ့တော့မဆူနဲ့မိုင်နာကိုမလောက်ခိုင်းဘူးသူတကယ်ရင်ပထဲနဲ့ပဲဒီကြေးရွာတရွာကိုလေလာဖို့ဖိတ်ခေါ်တယ်ဆိုရင်ဖိတ်ခေါ်တဲ့တန်ကိုကကိုကိုတိုင်းဟိုအလဲလာဖို့အဲကျွန်တော်တို့စီကိုလဲလာပါအောင်အဲ့လိုမုံမုံကြီးအဲ့လိုခေါ်တဲ့ရင်ပထဲကခေါ်တာမျိုးပဲလူကျင်တာလေလဲလာပါဆိုတာမျိုးနဲ့ကျွန်တော်မပေးဘူးသူအဲ့ခါကျတော့တမီးကအစိုးပိုင်းမှာကျွန်တော်ဂိုင်လိုင်းရှိတော့သူကလည်းပါရမီပါတော့အစဉ်ပြေတဲ့ထဲမှာတွေ့ရတယ်မောချောင်းရဲ့ချောင်းလည်းလူမာကက်ပလေးခမီးအိမ်မင်းကြီးချောင်းအောင်ကိုကျော်လေးလေးကိုပစ်စားဖြစ်ကြတဲ့ဟာကျွန်တော်အိမ်မှာပဲနေတယ်ပြီးကြတော့ဘာလို့လဲဆိုတော့အဲဒီချိန်မှာတချင်းသွင်းနေအိမ်မှာစတူဒီယိုကန်လောက်တာတော့တချင်းနေသွင်းဖို့အချိန်ရပါလားပေါ့နော်တချင်းကတော့ဟွာတော့ပြီးသွား12ပုတ်လောက်တော့ပြီးသွားပြီပြီးကြတော့ကျွန်တော်သမီးလေးတို့ကဟွာ10ပုတ်ပြီးသွားပြီသမီးလေးမေချင်းမောင်ကလည်းတခွေကျွန်တော်ကတခွေသာလုပ်နေတာပေါ့ဟုတ်ကဲ့ပါအခုတချင်း12ပုတ်ကျတော့ဒါတခွေက ever light ထွက်ပါလားဘယ်လိုလေးစဉ်းစားထားလဲချစ်တစ်တီအဲ ever light တော့မဟုတ်သူကစတူဒီယိုတို့ကကျတော့ဟွာတော့ပြီးတာငါးပုတ်တော့ပြီးတာမြန်မာအတန်ဘက်က9ပုတ်တော့ပြီးတာအဲ့လိုမျိုးဆိုတော့ခွေးတော့ဟိုလိုထွက်လို့မရအွန်လိုင်းကနေလောလောဆယ်တင်ပေးမှာ
ဟုတ်ကဲ့ပါစင်ငယ်လေးတွေပဲတဘောပြုတ်ကုတ်တင်ပြမှာပေါ့ဟုတ်ကဲ့အော်ဟုတ်အချင်းတွေကြတော့ဗောအချင်းတွေကြတော့ဗောအဓိကဘလို့အကြောင်းအရာတွေရားလဲအချင်းကတော့ကျွန်တော်ဟိုမှာပါတယ်စတူဒီယိုဘက်ကတော့အသေးကွက်အချင်းများတယ်အသေးကွက်အချင်းနဲ့အချင်းအချင်းလေးပါတယ်မြန်မာတဘက်ကတော့သူကဟိုမှာဗောပုံစံလုံးအတွက်လည်းပါတယ်ပြီးကြတော့ကျွန်တော်တို့ဟိုဟာလည်းပါတယ်အချစ်ချင်းလည်းပါတယ်တဲခွက်ချင်းလည်းပါတယ်ဟုတ်ကဲ့ပါဘုမြမတန်လေးတွေကြတော့ဒီပေါ့ပိတ်သက်ကြမှာပိုပြတ်နေပိုပေါက်တာဆိုတော့မြမတန်တင်းချင်းဒီအကြောင်းအရာကြတော့ဒီအကိုကတေးစာကိုတဲရေးခိုင်းတာလားဒါမှမဟုတ်သူတို့ရေးတဲ့တရားအကိုစိုက်တာရွေးဆိုတာလားနှစ်မျိုးလုံးပဲတစ်ခါတခါကြတော့ကိုလိုချင်တဲ့အကြောင်းအရာလေးတွေဥမာအောင်ပါသေးတဲ့ချင်းဆိုရင်တငယ်ချင်းအောင်ပါသေးတဲ့ချင်းရေးပေးဦးဆိုပြီးတဟောင်းလို့ပြောပြီးတော့အဲပါချင်တဲ့အကြောင်းအရာလေးပြောလိုက်ပြီးသူကရေးပေးတယ်ပြီးတော့ဘလို့ဒီမျိုးနဲ့ရေးပေးပါပါ냐အဲ့လိုလည်းပြောရတယ်အဲချို့ကကျတော့လူရေးမိသားတွေကကျွန်တော်ယူလိုက်တာအော်အော်ကြည်ကကိုလိုင်းဥမောက်တက်ဆိုလက်ချောင်းပြမှာတော့တကယ်ဒီပေါ့စတူဒီယိုတချင်းတွေဆိုခဲ့တယ်ဒါပေမဲ့နောက်ပိုင်းကျတော့ဒီမြမာတန်တချင်းတွေကပိုပိတ်သက်ပိုရတယ်ပိုအားပေးတဲ့အပေါ်ကိုဘလို့ခံစားရတယ်အဲဘလို့ခံစားရလဲဆိုတော့အဲကိုမျောနေတာကတော့တမျိုးပေါ့နော်အဲစတူဒီယိုနဲ့ကိုကကိုဝန္ဒနာပါရနဲ့အရင်လှုပ်လိုက်တယ်ဒါပေမဲ့เออตะกระတော့ตัวเจ็บแย่หมูเน่หนีได้อ่ะไอ้ตรงอ่ะฉิดเดกันสัตตนาเยจุลัยรู้เยตั้วตินแล้วก็ตั้วเลยปริตะตีตินแล้วไปだแม้ที่ญมาตันเราတော့ไม่ติดหูป่ะเนาะไอ้กระจะတော့ญมาตันหลุติมาพี่တော့อิญปอกว่าတော့ไอ้จํามาตัวดีสตูดิโอเนี่ยก็ต้วยมิดาป่ะだแม้โหโกอนุปัญญาวาทนาบาลุสู่ราสู่တော့สตูดิโอเยมูนูเยรู้တော့ไม่ออกป่าวだแม้คู่สตูดิโอโกวาทนาบาเรไลน์อ่ะတော့ลงนี่เลยကဲဘူးတနာရည်ရမဟုတ်ဘူးအခါနာဆုံးအိမ်မှာအစတူဒီယိုချင်းနေဆက်လုပ်ဖြစ်တဲ့စိတ်ကူးလည်းပြောပြအောင်ကိုကမြမာတာမှာကျွန်တော်ပြစ်သက်အားပေးဖို့ကအရန်ရတာဆိုတော့လေအဲ့ဒါကြတော့ဟောဒါကိုယ့်ရဲ့ဒီဝါသနာကိုမစော့ချင်လို့လားစတူဒီယိုလိုင်းကိုဆက်လုပ်နေတာအော်ဟုတ်တယ်ဒီအားတော့ဘယ်လိုပြောရမလဲဆိုတော့မြမာတာပြစ်သက်အကြိုက်များတယ်ဆိုတာကြတော့မြမာပြစ်သက်ကများတယ်လေကျွန်တော်တို့မြန်မာနိုင်ငံမှာမြို့ကြီးကအကြီးဆုံးမြို့ဆိုလို့မန္တလေးနဲ့ရန်ကုန်နှစ်မြို့ပဲရှိတာပေါ့နော်အကြီးဆုံးကြတော့အဲ့ခါကြတော့ဟိုတောနယ်လူတန်းစားနဲ့ဟိုပါပေါ့နော်ဒီလိုမြန်မာတန်စင်ကြိုက်တဲ့သူကဥယျာဉ်ပုံများတာပေါ့အဲ့ခါကြတော့ဟိုမြန်မာပြည်သက်ကပုံများတဲ့ခါကြတော့ဒီကျွန်တော်ဒီတချင်းနေနဲ့ပဲကျွန်တော်ဆက်လျှောက်လို့ပုံရနေတာပေါ့နော်ဒါပေမဲ့စတူဒီယိုဘက်ကလည်းလျှောက်လို့မရဘူးလားဆိုတင့်တင့်လျောက်ပတ်တဲ့အနေထားနဲ့တော့သူလည်းသွားတယ်ကျွန်တော်စင်မော်တက်တယ်ဆိုရင်စတူဒီယိုအမုံလို့နှမျိုးဆိုရတယ်။ဒါမဲ့အဲဒီပေါ်မှာတော့ဟိုမြန်မာတန်ကဟိုပေါ့ပြိတ္တအားပေးမှုပေါ်မှာပဲကျွန်တော်မြန်မာတန်ကိုတွားပြီးတော့ဟိုမြန်မာတန်ကိုဖိပြီးတော့အဲ့လိုမျိုးလုပ်ပြီးတော့စတူဒီယိုမလုပ်တော့တာမျိုးလည်းမဟုတ်ဘူး။စတူဒီယိုကကျွန်တော်ခက်ခဲတယ်လောက်ရတာ။စတူဒီယိုချင်းနေလုပ်တယ်ဆိုရင်ကျွန်တော်ဟာမိုနီတွေလည်းပါရတယ်။အတီးတစ်ပုတ်ကိုတင်မယ်ဆိုရင်လည်းကျွန်တော်တို့ arrange line တွေကိုတော်တော်ချိန်ပေးပြီးလုပ်ရတယ်။ပြီးရင် missing ဆွဲတဲ့အခါမှာကျွန်တော်ရန်ကုန်လာဆွဲရတယ်။အခုဆိုကျွန်တော်ရန်ကုန်မှာအဲ့ဒါ6လောက်လောက်ရှိပြီ။ကျွန်တော်တို့အလက်မရောက်သေးဘူးအဲ့ကကျတော့စတူဒီယိုထွက်ဖို့ကကြာတယ်မြန်မာတန်ကကျတော့ကျွန်တော်တို့ကမေဆင်ဆွဲရင်ကျွန်တော်တပတ်တွင်ပြီးတယ်လीအဲ့ကကျတော့ကျွန်တော်တို့နည်းနည်းအချိန်ကြာမြင့်မှုတွေတဲ့အဲ့လိုတွေဖြစ်နေတယ်အခုကျွန်တော်မြန်မာတန်ပြင်ကိုကျွန်တော်အခုကျွန်တော်တေးစရာ9ဦးနဲ့ group ကိုရလဲစတူဒီယိုကိုတစ်ခွေထွက်မယ်ကျွန်တော်သမီးလေးနဲ့မေကြီးမုံနဲ့စတူဒီယိုကိုတစ်ခွေထွက်မယ်ဆိုတော့ဟွာပေါ့အတွဲကိုပေါ့နော်သူတချင်းသူဆိုကိုတချင်းကိုဆိုပေါ့ဒါကတော့စတူဒီယိုကိုပေါ့ဟုတ်ကဲ့ပါဘုနောက်ခါကျတော့ကိုတော်တော်တော့ကကိုလှိုင်းဦးပေါ်ကိုသွားကြတော့တာလည်းတွေ့တယ်အဲ့ဒါလေးလည်းပြောပြပါဦးဒါကိုဆရာရင်လာပေါ့သူကိုဒီတော့ကရရအောင်လည်းပြောခေါ်ပေးရတယ်သူကဟုတ်ကဲ့ကိုလှိုင်းဦးပေါ်ကကျွန်တော်ကျေးဇူးရှိပါတယ်ကိုလှိုင်းဦးပေါ်ကျေးဇူးရှိတယ်ဆိုတာကျွန်တော်ပထမအုပ်ဆုံးခွေမှာကျွန်တော်ကသူ့ကိုအရင်ကြိုက်တာကျွန်တော်ကားသွားတဲ့နေရာမှာသူ့တချင်းလေးတွေနဲ့သွားတာအဲ့အိမ်နဲ့ဒီသူ့တချင်းလေးနားထောင်အိတ်တယ်ဆိုတော့ကျွန်တော်ခွေထွက်ဖို့ဟိုကြိုးစားတဲ့အချိန်မှာကျွန်တော်ကိုလိုင်းမော်ကြီးကိုကျွန်တော်ကမြင်လဲမြင်မှုကျင်တယ်ပြီးတော့ကိုလိုင်းမော်ဆီကတချင်းလဲဝဲကျင်တယ်ပြီးတော့ကျွန်တော်ကွေထဲမှာအားဖြစ်ပြီးဆိုပေးဖို့ကတော့မမျောလင်းရဲဘူးပေါ့နော်ဒါပေမဲ့အကူညီတောင်းကြည့်တာကိုကျွန်တော်ကိုပါဝင်အားဖြစ်ပေးပါအောင်ဆိုတော့သူကကျွန်တော်တချင်းလိုင်းနေကိုနားထောင်ကြည့်ဦးမယ်ဆိုပြီးလာနားထောင်ကြည့်ပြီးတော့အေးအဲ့ဆိုဆိုပေးမယ်ဆိုပြီးဆိုပေးတာသူဆိုပေးတဲ့အချိန်မှာသူကဒီကျွန်တော်ကိုပြောတယ်လေသူကတချင်းဆိုရင်ရင်ဘက်နဲ့ဆိုမှရင်ဘက်ကိုသွားမှာအော်အားကြမလို့ကျွန်တော်အရင်တော့ခံစားပြီးဆိုတယ်ဒါပေမဲ့ကျွန်တော်သူဆိုတာကိုကျွန်တော်စတူဒီယိုကနေမှနားထောင်ပြီးကျွန်တော်တော့ကဟိုအဆိုးဘက်ချမ်းမှာတည်တည်တိလိုက်တာတွေကိုလိုင်းမို့ဆီအများကြီးရတော့
ဒါအဲ့မှာကိုလိုင်းမော်လည်းပြောတယ်လုံဆိုတာတွေပါသူတို့ကလည်းမကြိုက်ဘူးအဲ့အဲ့လိုပဲပေးပြီးဆိုတာတွေမကြိုက်ဘူးကျွန်တော်တို့ကလည်းမကြိုက်ဘူးအဲ့ခါကျတော့ line လည်းကြိုက်တယ်ပေါ့နော်ပြီးတော့ကိုမော့စီကကျွန်တော်ကဟိုအဲ့လိုမျိုးအသိပညာတွေရတယ်ဟိုကိုလိုင်းမော်ကသင်လည်းသင်ပြတယ်ပေါ့နော်ကျွန်တော်တို့ခွေထွက်တဲ့ခါကျကိုလိုင်းမော်မျက်နှာနဲ့ကိုလိုင်းမော်ပရိသတ်တွေကခွေဝဲကြတဲ့ခါမှာကျွန်တော်ချင်းလေးတွေလည်းနည်းနည်းများလူတည်သွားမှာပေါ့နော်အဲ့လိုမျိုးဆိုတော့ဒါကျေးဇူးလည်းရှိတယ်အဲကျွန်တော်လည်းချင်းလေးတွေရေးပြတယ်ဒီဆရာဆိုတော့ဒါကျွန်တော်ကရော့လိုက်တဲ့သူဆိုပြီးကျွန်တော်ကရော့တာပါပြီးတော့တဟာအောင်ကရော့တယ်ဆိုတာလည်းအဲ့လိုမျိုးပဲတဟာအောင်ကကျွန်တော်ဒုလူပေါင်းပတ်စူစူဝါဝါအကုန်လုံးဘာဖြစ်ဖြစ်သူအကုန်လုံးပြီးခဲ့တာအဲ့ကြောင့်တဟာအောင်လည်းကျေးဇူးရှိတယ်ဒါဆရာတယောက်ပဲလို့အဲ့လိုမျိုးလိုက်ကြတော့လားဟုတ်ကဲ့ပါအကုလိုင်းမော်ရှိရောဘလို space ကကြားခဲ့လဲနောက်သူကနောက်ပိုင်းချင်းတွေနည်းနည်းထွက်တာနည်းနည်းချဲနေတော့အကုဝတ်ချင်းပြန်လို့ပို့တိုက်တွန်းသေးလားเออตรงอ่ะล่ะเว้ยจนเนี่ยตู้ยวยยောက်ตัวเองเนาะบลูลามเลยไม่ติดดีคู่ตอนจนอะยินตรงอ่ะส่วนคู่นี้คราวโจจน5กว่าแต่ละตอนสู่พี่แล้วพี่ยินตรงอ่ะใส่เนี่ยส่วนคู่ตอนมาจนดีซีบายบักก็ดีโรงงานนี้ดิบักกูยောက်ตาเนี่ยมีตาตู้ยวยยောက်ตาเนี่ยดีบาตาอีบ้านยောက်ตาเนี่ยสู่တော့จนสู่อ่ะในเฉยอ่ะแน่ป่ะแน่ป่ะเลยกูไหนหมอรู้ยวยจ้ะเนาะจนเนี่ยเนาะตู้5นาทีแล้วก็ជីเมเทินน่ะป่ะเนาะ5นาทีแล้วส่วนเนี่ยอายีจองเลยตั้วเนี่ยเอออาจารย์ตู้เลยเว้ยအဲ့အဲ့ကြောင့်ပဲမထွက်တော့လာတော့မသိဘူးပြောတော့ပြောတယ်ကျွန်တော်တို့ကပြိတ္တနော်ကိုမောခုတွေ့လဲကျွန်တော်တို့ကညီကိုလိုသူတို့တငယ်ချင်းလိုတာတော့လာလာဒါပေမဲ့သူ့ကိုစိုးပြခိုင်းတော့ခုဒီတချင်းတွေစိုးပေးအောင်ကြားတဲ့ချင်းတွေစိုးခိုင်းတယ်အဲ့လိုမျိုးတူတူနေတယ်ပြီးကြတော့တချင်းခွေတွေနောက်ထပ်အစ်တတွေလို့ကိုကျွန်တော်တို့ကတောင်းဆိုတယ်ပြောတော့ဖြည်းဖြည်းလုံးမဲ့သဘောရှိပါတယ်